ခေါင်းကိုက်ပြီဆိုမြင်တွေ့ရသည်မအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုဂျက်စစ်ကခေါင်းကိုက်ချင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေတဲ့ Bio Justice Number 1လေပိုင်းရုပ်တံကိုကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ဒီနေ့2018ခုနှစ်အတာတကြံမှာပရိသတ်တွေချစ်တဲ့အမှုပညာရှင်တွေကတကြံကာလမှာဘလို့ဖြတ်သန်းကြမလဲဆိုတာကိုရိုက်ကူးတင်ဆက်ပေးထားပါရရှင်။အခုကတော့မရှိသေးပါဘူးညီမရဲ့အခုလည်းအဲ့လိုအလုပ်တွေလည်းရှိနေရောလေဘလို့လောက်ရမှာဟိုတကြံမှာဟိုဘလို့သွားမလဲဘလို့ပြောမလဲတကယ်ချင်းနေနေပဲနေမလားဒါမှမဟုတ်တနေရာပဲခကြီးထွက်ဖြစ်မလားအဲ့ဒါတော့မပြောတတ်အဲ့ဒါတော့မပြောတတ်သေးပါဘူး။ဟုတ်ကဲ့ဒီနေ့တကြံကတော့အမ MRTV 4 month မှာ၄ရက်လုံးရှိပါမယ်အကျိုးအကျအကျအတက်ပေါ့နော်အဲ့တော့ဟိုအမရဲ့ပရိသတ်တွေလည်း TV ကနေပြီးတော့ကြည့်ရှိလို့ရတယ်ပေါ့နော်တခြားဆိုတော်တွေလည်းအများကြီးပါပါတယ်ဟုတ်ကဲ့ပါအခုလောလောဆယ်တော့ confirm မဖြစ်သေးဘူးဆိုတော့တကြံမှာတော့အရင်တည်းတုန်းကတော့ပရိသတ်တွေနဲ့ပဲဖြောဖြီးဖြစ်တယ်ပေါ့နော်ဒီနေ့တော့plan season တေချာတော့မပြောနိုင်သေးဘူးဟုတ်ဟုတ်ကဲ့ပါတကြံကာလမှာပရိသတ်တွေကိုဖြောပြကြမယ်အမှုပညာရှင်တွေရောရှောက်လေကြမယ်ပရိသတ်တွေအတွက်ပါရာသီဥတုတန်းကြောင့်ခေါင်းကိုက်မယ်ဆိုရင်တော့အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေနိုင်တဲ့ဘိုင်ယိုဂျက်စစ်ကိုစောင့်ထားကြဖို့အကြံပေးချင်ပါတယ်ရှင်ခေါင်းကိုက်ပြီဆိုမြင်တွေ့ရသည်မအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုဂျက်စစ်ကခေါင်းကိုက်ချင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေတဲ့ Bio Justice Number 1